Welcome to the Voice of America in Burmese. Mingala nyanjan pye jaba de kya VOA American dai 2019 khu ne mela 25 cha ta pri ni nya be season ne ko Washington DC myo ro ga ni nyuma san do chein nya 9 ni 10 ni thi line meter 2425 32 ni 50 ti ne line la 190 do ga ni dai yai tin san ni ba bi ကျွန်တော်ညဝင်းအောင်ပါဒီကနေ့ညအစီအစဉ်လေးကိုတောင်းဝင်ယူတင်ဆက်ပါပါခင်ဗျာကျွန်တော်အောင်လင်းဦးပါဒီညနောက်ဆက်ရမယ့်သတင်းတွေမှာတော့ဗြိတိန်နိုင်ငံမန်ချက်စတာမြို့ကအသေးခံဘုံးကွဲတိုက်ခိုက်မှုနဲ့ဆက်နွယ်ပြီးဒီကနေ့ထပ်မံဖမ်းဆီးလိုက်သူ2ဦးပါဝင်အခုဆိုရင်ဖမ်းဆီးထားသူစုစုပေါင်း10ယောက်ထိရှိသွားပါပြီတရုတ်နိုင်ငံကပိုင်ဆိုင်ရောက်ကြေညာထားတဲ့တောင်တရုတ်ပင်လယ်ပြင်ကကျွန်းတစ်ခုနီးအမေရိကန်စစ်သည်မော်တစ်စင်းခုံမောင်းပါတယ်ဒီလိုထိတ်တန့်ရောက်နိုင်ငံတကာနဲ့ဒေသရင်းသတင်းတွေကိုမတ်တိမ်ကြီးထိုင်းနဲ့သူကြေညာပေးသွားမှာပါဟုတ်ကဲ့ပါခင်ဗျာ NCA အပြည့်အစုံချုပ်မှာနေမြေပိုင်းခြားရေးခွဲမထွက်ရဘူးဆိုတဲ့အချက်နဲ့ပတ်သက်လို့ရှမ်းပါတီတခုထောက်ပြတာကဒီမဆုံးတဲ့အချိန်မှာပြည်သူစာချုပ်ကိုဖန်တယ်ပြီးတော့ဆက်မှတ်လိုက်မယ်ဆိုရင်နောက်ဆွေးနွေးနေဆဲဆွေးနွေးမှုရှိနေတဲ့အဖွဲ့ဘယ်လိုလုပ်လာတော့မလဲတို့ပိတ်ပြင်သားပြီးရဒီအကြောင်းကိုသတင်းလေးအပြီးမှာတင်ဆက်သွားဖို့ရှိသလိုလက်ရှိကျင်းပနေတဲ့27ပင်လုံးညီလာခံမှာရောက်ရှိနေကြတဲ့မြောက်ပိုင်းမဟာမိတ်ခုနှစ်ဖွဲ့ဟာမနေ့ဖြစ်မှာဒေါံဆန်းစုကြည်နဲ့တွေ့ဆုံဖို့အစီအစဉ်ထားတဲ့အကြောင်းနဲ့ဒီလိုအစီအစဉ်လေးကိုတရုတ်ထူးကိုယ်စားလှယ်ကဆက်ပြီးတော့ကြိုးပမ်းဆောင်ရွက်နေတယ်ဆိုတဲ့အကြောင်းလေးကိုပါတင်ပြသွားဖို့ရှိပါတယ်အခုတော့ထိတ်တန့်ရောက်နိုင်ငံတကာသတင်းတွေကိုကုအောင်လွင်ဦးနဲ့မတ်တင်ကီထိုက်တို့ပြောပြမှာဖြစ်ပါတယ်ဗြိတိန်နိုင်ငံမန်ချက်စတာမြို့ကဂီတဖျော်ဖြေပွဲမှာတင်းနာနေလုံးကတေကန်ဘုံခွဲတက်ခတ်မှုနဲ့ဆက်နေပြီးဒီကနေ့စောပိုင်းတီးခြားစီရှာဖွေစီးနှင်းမှုတွေအတွင်းဖမ်းဆီးလိုက်သူ2ဦးပါဝင်စုစုပေါင်းဖမ်းဆီးထားသူအခုဆိုရင်10ဦးထိရှိသွားပါပြီမန်ချက်စတာမြောက်ပိုင်းကတက်ခတ်နယ်တစ်ခုမှာစီးနှင်းရှာဖွေမှုအတွင်းဖမ်းဆီးခဲ့တဲ့အမျိုးသမီး2ဦးကိုတော့တစုံတရာအရေးယူပါမရှိပဲမနေ့ကပဲပြန်လွတ်ပေးခဲ့ပါတယ်မန်ချက်စတာရဲ့တပ်ဖွဲ့အကြီးကအေရန်ဟော့ပကင်းစ်ကတော့ပြီးခဲ့တဲ့ရက်တွေကရက်တပ်ဖွဲ့ဝင်တွေနဲ့ဝန်ထမ်းတွေအတွက်ပြင်းမှန်းခက်ခဲလာတဲ့ကာလတစ်ခုဖြစ်ခဲ့ပေမဲ့စုံစမ်းစစ်ဆေးမှုမှာတိုးတက်မှုတွေလည်းရှိခဲ့ကြောင်းဒီကနေ့ပဲပြောဆိုကြတာပါဖမ်းဆီးမှုတွေမှာထူးခြားတဲ့ရလဒ်တွေရှိခဲ့တဲ့အကြောင်းနဲ့စီးနှင်းရှာဖွေမှုတွေအတွင်းတိစိရမိတဲ့ထောက်ထားတွေကလည်းစုံစမ်းစစ်ဆေးမှုတွေအထူးအရေးကြီးတယ်လို့ယုံကြည်ကြောင်းလည်းပြောဆိုခဲ့ပါတယ်ဖမ်းဆီးထားသူတွေကဘုံခွဲတက်ခတ်မှုနဲ့ဘလို့ဆက်နွယ်နေတယ်လဲဆိုတော့ရဲတပ်ဖွဲ့ကမပြောပါဘူးအကြမ်းဖက်တက်ခတ်မှုမှာထိခိုက်သေးဆုံးသွားသူတွေအတွက်အောက်မေဝယ်ခန္ဓာတစ်ခုကိုတော့မန်ချက်စတာမြို့မှာပဲဒီကနေ့မှကျင်းပခဲ့ကြပါတယ်မန်ချက်စတာမြို့ကအားကစားရုံမှာအမေရိကန်ပေါ့ပ်ဆိုတော့အရီယနာဂရန်ဒီရဲ့ဂီတဖျော်ဖြေပွဲဆုံးသက်ချိန်မှာဘုံခွဲတက်ခတ်မှုကြောင့်ထိခိုက်သေးဆုံးရသူတွေကိုရည်စုပြီးအမတ်တရပန်းတွေပူပေါင်းနေဖျောင်းနေနေတဲ့မြို့နယ်မှာရှိတဲ့ဆိုင်ရန်စီရင်ပြင်မှာမြို့ကန်တွေစုဝေးပြီးကာရဝါပြုခဲ့ကြတာပါ။အောက်မေကွယ်ခန်းနာပြီးမကြာခင်မှာပဲဗီမာကြီးအဲလစ်ဆွဲဟာလည်းကလေးအများစုပါဝင်တက်ခတ်မှုမှာဒဏ်ရာရရှိခဲ့သူ64ဦးတွေကစေကတမှုခံယူနေသူတွေတချို့ရှိရာတော်ဝင်မန်ချက်စတာကလေးစီရင်ကိုတွားရောက်ကြည့်ရှုပါရတယ်။ရုံးမြင့်တရားကနေမင်းငုံစကားပြောကြားခဲ့တဲ့ပြည်ချက်ဝန်ကြီးချုပ်ထရီဇာမီကတော့အချမ်းပတ်ဝါရီတွေရဲ့အန်ဒီယား3ပြည်ချက်ကိုအမြင့်ဆုံးအစ်မဆက်လက်ထားရှိသွားမှာဖြစ်ကြောင်းပြောဆိုခဲ့ပါရတယ်။ဗြိတိန်နိုင်ငံမန်ချက်စတာမြို့ကဘုံးဖောက်ခွဲတိုက်ခတ်မှုစုံစမ်းစစ်ဆေးမှုအသေးစိတ်အချက်လက်တွေကိုအမေရိကန်ဘက်ကမီဒီယာကိုဖွင့်ချခဲ့မှုနဲ့ပတ်သက်ပြီးစိုးရိမ်မကင်းဖြစ်ရကြောင်းအမေရိကန်သမ္မတဒေါ်နယ်ထရန့်ကိုဒီကနေ့ပြောမယ်လို့ဗြိတိန်ဝန်ကြီးချုပ်ထရီဇာမေးကပြောဆိုလိုက်ပါတယ်။နေတိုးညီလာခံကိုတက်ဖို့ဘယ်လ်ဂျီယံနိုင်ငံဘရပ်ဆဲမြို့ကိုရောက်ရှိလာတဲ့ဗြိတိန်ဝန်ကြီးချုပ်မေးကအမေရိကန်နဲ့ဗြိတိန်ကြားကာကွယ်ရေးနဲ့လုံခြုံရေးထဲထဲဝင်ဝင်ပူးပေါင်းဆောင်ရွက်မှုကယုံကြည်မှုပေါ်မှာတည်ဆောက်ထားတာဖြစ်တဲ့အကြောင်းဒီယုံကြည်မှုဆိုတာကထောက်လန့်ရေးအချက်လက်တွေကိုလျှို့ဝှက်မျှဝေနိုင်မှုဖြစ်ပါတယ်လို့သတင်းတောက်တွေကိုပြောဆိုသွားပါတယ်တရားဥပဒေစိုးမိုးရေးအဖွဲ့တွေကြားထောက်လန့်ရေးအချက်လက်မျှဝေမှုဟာပေါက်ကြားမှုမရှိစေရပါဘူးဆိုတာကိုသမ္မတထရန့်ကိုဒီကနေ့ရှင်းရှင်းလင်းလင်းပြောမှာပါလို့လည်းဗြိတိန်ဝန်ကြီးချုပ်ကပြောပါတယ်မန်ချက်စတာဖောက်ခွဲမှုအသေးစိတ်အချက်အလက်တွေကိုအမေရိကန်ဘက်ကမီဒီယာကိုဖွင့်ချခဲ့တဲ့အပေါ်စိတ်ဆိုးဒေါသဖြစ်နေကြတဲ့ဗြိတိန်နိုင်ငံမန်ချက်စတာမြို့ကဖောက်ခွဲမှုကိုစုံစမ်းစစ်ဆေးနေတဲ့ရဲအဖွဲ့ကတော့အမေရိကန်ရဲအဖွဲ့နဲ့သတင်းအချက်အလက်မျှဝေတာကိုရပ်လိုက်ပြီလို့လည်း BBC ကဖော်ပြပါဗျ။နောက်ထပ်သတင်းအချက်အလက်ပေါက်ကြားမှုမရှိစေရပါဘူးလို့အမေရိကန်အစိုးရဘက်ကအာမခံချက်မပေးမချင်းအမေရိကန်ရဲတွေနဲ့တိုက်ခတ်မှုဆန်ရသတင်းအချက်အလက်တွေကိုမျှဝေတော့မှာမဟုတ်ဘူးလို့သတင်းရှင်းမြစ်တွေရဲ့အဆိုကိုကိုကာပီ Reuters သတင်းကဒီကနေ့ဖော်ပြပါဗျ။မန်ချက်စတာအသေးခံဘုံးခွဲသမားရဲ့နာမည်ကိုဗြိတိန်တာဝန်ရှိသူတွေမထုတ်ပြန်ရသေးခင်မှာအမေရိကန်သတင်းဌာနတွေကအမေရိကန်အရာရှိတွေစီကရတဲ့သတင်းတွေနဲ့အသေးခံဘုံးခွဲသမားရဲ့နာမည်ကိုဖော်ပြခဲ့ကြတာဖြစ်ပါတယ်။ New York Times သတင်းစာကြီးကလည်းတရားဝင်မထုတ်ပြန်ရသေးတဲ့မှုခင်းဆန်ရဓာတ်ပုံတွေကိုဇက်တိုက်ဖော်ပြခဲ့တာဖြစ်ပါတယ်။
ကမ္ဘာကြီးအနေနဲ့တချို့မှာလူမျိုးသားတွေကိုစိုးရိမ်ကြောက်လန့်မှုတွေနဲ့မျိုးသားရေးဝါဒခေါင်းဆောင်ထားလာနေတဲ့ပေါ်ဂျာမနီနိုင်ငံမှာရောက်နေတဲ့အမေရိကန်သမ္မတဟောင်းဘရက်အိုဘားမားကဒီကနေ့ပဲသတိပေးလိုက်ပါတယ်ကတိကမ္ဘာကြီးမှာအထူးအကြံဉာဏ်တိုင်းမှုဒတိုင်းကာယမီနောက်ကွယ်မှာပုံနေဖို့ဆိုတာမဖြစ်နိုင်တဲ့အကြောင်းလဲပရိုတက်စတင်ပြုနေကြောင်းလည်းလို့ရှာမှုအနည်း 50%ပြောဆိုလိုက်တာပါဂျာမနီဝန်ကြီးချုပ်ဘာဝင်ကမ္ဘာကောင်းဆောင်တစ်ချို့နဲ့တူကမ္ဘာတဝန်းကဒုက္ခတွေအတွက်ခွင့်လန်းတဲ့ရရှိဖို့နဲ့ပြည်စုံမှုမရှိတဲ့သူတွေအတွက်တာဝန်ယူဖြည့်ဆည်းပေးနိုင်မှုကြိုးစားပန်းစားဆောင်ရွက်ခဲ့ရတဲ့အကြောင်းလဲပြောဆိုသွားပါတယ်လူပေါင်းထောက်ချီတက်ရောက်လာတဲ့ခန်းနာမှာပွင့်လင်းလွတ်လပ်မှုနဲ့ကမ္ဘာလုံးဆိုင်ရာလွှမ်းခြုံလာနေတဲ့အခြေအနေတွေက
ကျွန်တော်တို့ကတော့ဒီနေ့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 ကျွ
Republican Jamai Sashamo Urigo, Gentleman Senator Gala Adrain, Commandi American Nasatong Dano Jamai Amagan Sonsho Tomelo, Parties Wagon and Ludo Panayi Yung CBO Gapioso like Bari. ဒီဝရီကိုတော့မနေ့ပုတ်ထုံးနေ့ကအောက်လွတ်တော်မှာအတီးပြုခဲ့ပြီးတဲ့နောက်မှာလူလူအပေါ်တက်ရောက်နိုင်ခြင်းခံမှန်းချက်ကျန်းမာရေးဆောင်ရှောက်မှုလွှမ်းခြုံနိုင်မှုအတိုင်းအတာငွေကုန်ကြေးကျတဲ့အစိုးရ32နဲ့ပတ်သက်တဲ့သုံးသက်ချက်ကိုစီဘီအိုကထုတ်ပြန်လာဖြစ်ပါတယ်။မေလ၄ရက်နေ့ကထောက်ခံမယ်230ခုနမဲကန့်ကွက်မယ်230မဲနဲ့ပုဂ္ဂတိကအတီးပြုနိုင်ခဲ့တဲ့ကျန်းမာရေးဥပဒေကိုကျင
VOA American တန် ညဘက် မြန်မာဘာသာ အစီအစဉ် ညပိုင်း 9:00 ကနေ 10:00 အစီအစဉ်မှာတော့ ဖလိုက်တိုမီတာ 24 kHz 1239 ဖလိုက်တိုမီတာ 25 kHz 11965 ဖလိုက်တိုမီတာ 32 kHz 9329 ဖလိုက်တိုမီတာ 51 kHz 9885 စနီတန်နူးနေမှာ ဖလိုက်လိုက်မီတာ 190 kHz 1905 ရိုးနဲ့ပါ ထုတ်လွှင့်ပေးနေပါတယ်ခင်ဗျာ ဒီနေ့လှုပ်ရှားမှုတွေဟာသမ္မတတော်နဲ့ထရန့်လက်ထက်မှာပထမဆုံးအကြိမ်လေးဖြစ်ပါတယ်။ဒီနေ့ငွေငါလှုပ်ရှားမှုတွေဟာသမ္မတတော်နဲ့ထရန့်လက်ထက်မှာပထမဆုံးအကြိမ်လေးဖြစ်ပါတယ်။ဒီနေ့ငွေငါအားလုံးနီးပါးကိုပိုင်ဆိုင်ကြောင်းကြီးညာထားတဲ့ဒေသတွေမှာ Taiwan, Philippines, Vietnam, Bahrain, တခြား Asia နိုင်ငံတွေကလည်းပိုင်ဆိုင်ကြောင်းပြောဆိုနေကြတဲ့အစီအစဉ်တွေနဲ့ပတ်သက်လို့အမေရိကန်ရဲ့ကင်းလဲတဲ့အစီအစဉ်ဟာတောင်တိုးပင်လယ်မှာငြိမ်းချမ်းရေးနဲ့တည်ငြိမ်မှုထိခိုက်စေတဲ့အကြောင်းဒိန်းတောက်တွေကိုဒီနေ့ပဲပြောဆိုခဲ့ပါတယ်။ အင်ဒိုနီးရှားနိုင်ငံမြို့တော်ဂျကာတာကဘတ်စကာဂိတ်တစ်ခုမှာအသေးခံဘုံးခွဲတိုက်ခိုက်မှုလို့ယူဆရတဲ့ဖောက်ခွဲမှုကြောင့်အနည်းဆုံး ဘုံးခွဲတိုက်ခိုက်ခဲ့သူတွေရဲ့အိမ်တွေလိုယူဆရတဲ့ဘန်တန်းနဲ့အနောက်ဂျာဘာကအိတ်နှလုံးကိုဝင်ရောက်စီးနင်းရှာပွေခဲ့ပါတယ်။ဘုံးခွဲတိုက်ခိုက်ခဲ့သူတွေကအနောက်ဂျာဘာပြည်နယ်ကအသက်40အရွယ်အစ်နူနူရူ
ဆာလမ်နဲ့အသက်30နှစ်အရွယ်အာမက်ရှူကရီဖြစ်တယ်လို့ရဲကထုတ်ဖော်ပြောဆိုပါတယ်သူတို့ရဲ့ဆွေမျိုးတွေကိုဒီအနေစစ်ဆေးဖို့နဲ့စစ်ဆေးမင်းမြန်ဖို့အနာပိုင်တို့ကခေါ်ယူထားတယ်လို့လည်းရဲကပြောပါတယ်ရဲတပ်ဖွဲ့ဝင်တွေကိုပြစ်မှတ်ထားတိုက်ခိုက်တဲ့ဘုံခွဲတိုက်ခိုက်မှုနှစ်ခုလုံးကိုစုံစမ်းစစ်ဆေးဖို့အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကဒီကနေ့ကြာသပတေးနေ့
ပြောပါတယ်လို့လည်းအမျိုးသားရဲတပ်ဖွဲ့ရဲ့ဒုတိယအကြီးအကဲဆေရတ်ရူတင်ကသတင်းထောက်တွေကိုပြောပါတယ်ဂျကာတာရှေ့ပိုင်းကဝင်တန်းလုံတမားတွေအများစုနေထိုင်ရာရက်ကွက်ကခီးတဲ့ရင်ပင်ကားတွေနဲ့ဘတ်ကားကြီးတွေပြေးဆွဲရာကမ်ပေါင်းမီလာယူဘတ်ကားကအနီးပောက်ကွဲမှုဖြစ်ခဲ့တာပါနိုင်ငံသားတွေကပားလက်ခီးသွားတွေအတော်လာရှိတဲ့နေရာတော့မဟုတ်ပါဘူးအတော်လေးပျက်စီးသွားတယ်လို့တော့ဂျကာတာရှေ့
Indonesia nengan duen jempet tak kamu rego. Turu loni dah luar Islam ya sunya apa IS apa kapiosu tabu barisnya. Filipina nengan tamai Mindanao cuma kami u. Di dalam bahasa Wangabe, sini tak kait tenju tare Islam setuju aku silamu. Suatu tadi di ini bermulingu satu wujud lagi jawabnya. Jika muri pakuan ini jamabe, Filipina setiap kali hari ini saya mulingu piantan labi kamu boleh ma niaya juga jadul. Tanjat ke kau ini mulingu wujud lagi jawabah. Luhi nanti lagi marawi muka di dalam ni kalau beliau ya topi ini jawabnya. Macam ini ngah tak buat kau tuin jasi kere tenyau kuda bi mulingu naik ni elu. Anak ini ngah Yusa tare setuju aku sah. Istilah Apilamu, Filipina lalu itu poli, pasti boleh cuba ni agan ni. Ingan ni nama ni, tapi poli satu yang cuba agi lah. Dah melalui situasi agi, mewu wujud seni tekad bi, nenui tekad ucap di ucap ni. Katulah kerian pelajar untuk kuwa, misi upaya si kedua. Pelajar ngah kerian pono jitu bane, luang tu rasin jauh le. Zakan pi, pasti kosong dia agi. Lalu itu poli sisi le, cuba agi apa le? Tekad mulai tuin, suara seda, cawu temen cawu bi, situasi agi pegaroh, setuju atau sungguh le cawu le, seteka. Tentu tak yang kita bawa. Filipina itu mana orang tuh go tu tadi kalau Filipina yang tahu mai mah, sejauh itu China lagi, sejauh itu juga le, apa yang dah nenek tua melu, kiri tu pihak suka bawa, sejauh itu, tenang kalau dah itu neti bawa, China kau China tua melu, tenang lah teri pihak itu le, lukun itu satu juga, soin tu bawa ni jawab le. Sharuga Pyocha Kangiare, Tangkuria Tamra Hang, Bako Heya Mugo, Digini Jadabri Nima Dutiani Pye Yung Tho Sisi Bari, Tamra Hang, Bako Heyegu Leta Ikkapi Diya Yunggu Khosang Laraba, Labi Layu Mu Bawin Tumagu Yaruga Pye Shaiye Lutoga Sumpya Kheyare Ti Pshikere Shuk Dobo Nine Sasabi, Pye Mu Sashikune, Tamra Hang, Bako Suswe Kaniyara Pyebi, Diya Yung Tho Sisi Bu Sangzai Niyare Gala Duin Taunen Ma Tengdein Tara Pyebari, Bikere ingka nika kena ujana sese mu maro, tamra hao ngā suse jade alungu nyinsu baare. Tamra hao ye shin nika le, Mrs. Bagye mune patta bi dine tatiri ka, kao chedri mansa jade gu chikantara supiro becha ta baare. Tamra hao ngu yaruga pechabu ludo ka sumpya kejara hasu yin, Korea ye nunere demokrasi sene po ma santa mule pe baare. Tamra hao nine tumaku yaruga piya bi pecha kankiyare, Agari laisamu shoutobo ne sasabi, yazwe mu sanya swesu jadwigu, jinsai niya jimabe, diya ubri sumu yi sure kisa ga tinin bobo pila gira le pibare. Take that out, Nangaraga Drinigo, go on in une matengi taito pyobjaki jaraba, fiyuane gu tolini de di sisengo, VOA Internet Samina Pide, Burmese.voanews.com Ayo, VOA Facebook Samina Pide, VOA Burmese News Ure, Samina Gawa, Daya, Tolu and Binidamo, Nasin and Marekna. Jama Yi, Uong Kinye, Tonta Che, Dian Drin Ra, Sari, Abasin Ganari, Matin Sakin, Drin Bibuja Sepe, Mimian Jadigu, Nasin Yavame. UWSA, Usong De, Miao Pine, Si Mahame Pueha, Pirangzu Nyan Yi Commissione, Nyan Yi Lagan, อภิเษกมาดิกนี่ตีจาตุ้ยส่งให้ตัวมันนับเฉพาะเรานั่นก็เราตามมีงานปกติดองสันสุจินเนตุ้ยส่งมุชินีไปเลยถ้าเป็นมีเอาไปเพื่อการสื่อสารเนี่ยยังยังยังมูซาลังกูเลยยังยังยังกอมเชงกูดิกนี่เลยเปล่าไปเกี่ยวกับตีอาไปเลยยังยังยังยีลากันมาตัดสินจูบยองนี่เลยพิวอีตินดาวมันมีข้ากันนี่ปีรอวันนี้คุโรตินเป็นบุตรทวาร์เลย ดิฉันนี่ดีกว่าคนเดิมหัวเต็มอ่ะดีกว่าสุดยิ่งใหญ่คอมมิชชั่นเนี่ยเมื่อไปคนนั้นไปลูกตัวตัวส่งเกจาวาเลยตัวส่งมุมมาเป็นลูกเจ้าใหญ่สุดนี้เลยสุราโกรนักพัฒน์ลงกับเจ้าสุบุญสันนิจาวาเลยเมื่อไปเพื่อการยืดเส้นทางเนี่ยยังยังมุดเลยสุยาสีทับยาไล่ดูมีเรียเรโกเล็บเชื่อไว้เบเกวาเลย
ตัวเล็กขนาดนี้ยังยืนลงเงินสินเนี่ยปัตตาบีชิสต์ตัวเมลันจังบัววันใดจะปีบ้าสักเจียตาวิงเงินเจ้าก็เชิงอ่ะอะคุลูกเจ้าสุกีบาร์เลยเจ้าหนูรู้พัฒนาเลยกองมือดีฮะนั่งงานสุยากุบ้าไต่เตะสุดอ่ะมหัศจรรย์เจ้าหนูรู้ดีนั่งงานเย็บบาร์ดีกูพัฒนาเลยสุดอ่ะเจ้าหนูรู้อ่ะปีด้วยกูเมียนเมียนสันสันกูปีด้วยเย็บเป็ดละอันนากูเพี้ยชินนายกูเจ้าหนูรู้อ่ะนั่งงานเย็บบาร์ดีไปพัฒนาบ้า พัฒนาเลยกองมือดีอ่ะตัวนั่งงานเย็นเนี่ยใส่หน้าบุ๋นเนาะรูปแพ้กันเนี่ยเล่มขานอ่ะเจ้าหนูรู้เลยมาเบี้ยวไหนมึงทำไมเจ้าหนูรู้ดอกเสบีดอกสองยอดไหนอ่ะทุ่มเผาไหนอ่ะดอกเจ้าหนูรู้ยิ่งใช้ยาอ่ะดอกสองยอดตัวมั้งที่เราดูยิ่งใหญ่ก็ไม่ใช่เพราะก็ทั้งการจะยุ่งงานหรอกไปส่งมือหาลูกตัวไปส่งมือพี่บีอ่ะก้าวเข้าเฉยในจะคุกเฉยลูกชิ้นงานเต็มใจอะไรมึงกูเลยสุยากูเป็นเลยชอบอยากตัวไม่ลูกเจ้
ဒီရောက်လာတဲ့နေပြီးတော့ရောက်လာတဲ့ဧည့်သည်ကျွန်တော်တို့ဟိုကျိုးစိုးတဲ့မျိုးလေးချွတ်တွေပေါ့နော်ပြုစုတဲ့သဘောအဲ့ဒါပြီးရင်ကျွန်တော်တို့ဟိုခရိုင်ရဲ့ SSP ရောက်ပိုင်းခွဲကသူတို့လက်ခံထားတဲ့ငင်းငယ်ရေးလုပ်ငန်းစဉ်တွေဆက်သွားဖို့စီစဉ်ထားပေမဲ့မနေ့ကစတင်ကျင်းပကြတဲ့ဒုတိယအကြိမ်ပင်လုံးညီလာခံဖွံ့ဖွဲမှာတော့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကတော့စက်မတော်ဘက်ကပါ NCA ဘက်ကလက်မှတ်ခံလာရင်ဘယ်လိုစိစက်သွားမလဲဆိုတဲ့အပေါ်မှာကတော့အခက်အခဲတွေရှိလာနိုင်တယ်လို့ဝေဖန်မှုတွေကလည်းရှိပါတယ်ဒီပေါ်မှာတောက်ကော်ရှန်ကတော့သူတို့ရဲ့မူကိုလက်မှတ်ခံပေမဲ့လည်းငင်းငယ်ရေးကိုကြောက်အောင်လုပ်သွားမယ်လို့ပြောဆိုလိုက်ပါတယ်နောက်ပိုင်းအခွဲကပြန်ကြားရေးတာဝန်ခံတဦးဖြစ်တဲ့ဒေါက်တာညိုထွန်းအောင်ပြောပြတဲ့အရာကတော့လက်ရှိသူတို့ကင်ဆယ်ထားတဲ့မူဟာ NCA စာချုပ်နဲ့80ရာခိုင်နှုန်းတူတယ်လို့VOA ကမေးမြန်းစင်မှာဖြေချထားတာကိုတွေ့ရပါတယ်ရှင်။ ပြည်ဝေသတင်းတော်မှတ်မိခနေပြည်တော်22ရာစုပင်လုံညီလာခံကနေသတင်းပေးပို့ခဲ့တာပါဒါနဲ့တစ်ဆက်တည်းမှာပဲအခုကျင်းပနေတဲ့ပြည်တော်စုညီညာရေးညီလာခံမှာမြောက်ပိုင်းစည်ရေးမဟာမိတ်အဖွဲ့တွေတက်ရောက်နိုင်ဖို့တရုတ်အထူးကိုယ်စားလှယ်ကကြိုးပမ်းခဲ့တာရှိတယ်လို့ဒီကနေ့ညီညာရေးကော်မရှင်နဲ့မြောက်ပိုင်းစည်ရေးမဟာမိတ်အဖွဲ့တို့တွေ့ဆုံပြီးဒေါ်စုနဲ့တွေ့ဖို့ကိစ္စမှာလဲတရုတ်
Adalu, Yilagan Tenide, Pinyashin, Kuzre Chugu, Kutanyu Uga, Sonsan Mimian Tavare. Manilunga Piozu, Ninian Yilagan Pumwema, American Tamaji, Til Tamaji, Tilling at Tukuzle, Sare, Dinigata Tanamani, Tosongrin, Tel Kabime, Dinni Dudiani Maro, Til Tamaji, Nibiron Yilagama, Tuja Arava. Yilagan Piamama, Piozu Ninian Commission, Miopan C. Mohammed Dutsono, Til Tamajiva Shinibro, Nangano Taminga Puku, Dons and Suji name, Miopan Puri, Dutsomudre, Jawin Ninai, Pigabun Yale, Lu, Tonta Jawari. ในในหลวงงานสินิมานักงานตะกากะปาวินกุญญีหมู่ฤชีบิเมดิตะคอกนีลากะมารอเตียวนักงานเยปาวินปัตตะหมู่ปูจี้ลาเรลุเนมากวดตาลีมหาปิวาเนมูวาระยีอาจารย์เนอดิตากุนีท้วนไหนงาเปียววะเร
ဟိုတရုတ်ရဲ့ဟာကတော်တော်လေးကိုသိတိတကပါလာတယ်လို့ပြောမယ်ဆိုရင်တော့ရတယ်အဲပြီးခဲ့တဲ့ဟိုညီလာခံမဆောင်ရင်မှလည်းဒါတရုတ်ကတော်တော်ကိုကြိုးစားခဲ့တယ်ဆိုတော့တဘောမျိုးတွေလည်းကျွန်တော်မြင်ရတယ်ပေါ့ဟိုတရုတ်ဝင်မေးတဲ့အခါမှာတော့သူတို့ကဒါကူညီတယ်ဆိုတော့တဘောမျိုးပေါ်ပါတယ်ပေါ့နော်ဒါပေမဲ့သူတို့ရဲ့လုံနည်းလုံဟန်တွေကိုကြည့်နေတဲ့အခါမှာတော့ကူညီတယ်ဆိုတော့လည်း
တဲ့အချိန်မှာအတူရှိနေမလားဒါမှမဟုတ်တိကျတွေ့ဆုံပွဲရှိမလားဆိုတာကတော့မသိရပါဘူး။ဒေါန်ဆန်းစုကြည်တူးတဲ့နဲ့တွေ့ဆုံညှိနှိုင်းမှုနဲ့တော့ထူးခြားတဲ့ရလဒ်မှာဖြစ်နိုင်ဘူးလို့လည်းသုံးသပ်တာတွေရှိပါတယ်။ UPDJC ပြည်သူ့ညီညာရေးဆွေးနွေးမှုဘူတက်ကော်မတီဒုတိယဦးထောက်ဦးသူဝေကတော့မပြေမလည်ဖြစ်နေတဲ့ကိစ္စမှာတရုတ်နိုင်ငံအနေနဲ့အခုလိုမျိုးဂျောင်းဝင်ညှိပေးလို့အဆင်ပြေသွားမယ်ဆိုရင်တော့အကောင်းဆုံးပါပဲလို့သူကမြင်ပါတယ်။အကျွန်တော်တို့ညီညာရေးကိုဟုတ်လားကူညီတော့အဖြစ်လူလူလားလားနဲ့နှစ်ဖက်ကိုညှိပေးပြီးတော့ဟုတ်လားသဘောတူအောင်လုပ်ပေးတယ်ဆိုရင်တော့ကောင်းတာပေါ့ဗျာနော်ကျွန်တော်ညီလာကြီးညီညာကြီးအစီအစဉ်ညီလာမှာအာဟိုကညီညာကြီးအတွက်အားကောင်းတာတွေဖြစ်လာတာပေါ့နော်အဲ့ဒါဝိုင်းပြီးတော့ညီညာကြီးအောင်လုပ်ပေးမယ်ညီညာကြီးအတွက်ကိုအင်အားတွေဖြစ်အောင်လုပ်ပေးမယ်ဆိုရင်တော့ဒါတရုတ်ကိုလည်းကျွန်တော်တို့ကကျေးဇူးတင်ရမှာပေါ့နော်ဝိသတရားတော့ဖြစ်တာပေါ့နော်အခုကျင်းပတဲ့ပြောင်းစုညီလာခံဟာမြန်မာနိုင်ငံညီညာကြီးနဲ့ပြန်လည်တက်မြက်ရေးအတွက်ရေးပါပြီးတော့တရုတ်နိုင်ငံအနေနဲ့မြန်မာစုရနဲ့တက်ဆိုင်ရာဖွဲ့စည်းတွေကြားညီညာရေးဆွေးနွေးပွဲတွေဖြစ်လာဖို့အတွက်တက်နိုင်သည့်အကူအညီဆက်ပေးသွားမယ်လို့မနေ့ကတည်းကတရုတ်နိုင်ငံရဲ့ဌာနပုံမှန်သတင်းစာရှင်းလင်းပွဲမှာပြောခဲ့ရသူကထုတ်ပြန်ပြောဆိုထားပါတယ်။တရုတ်နိုင်ငံအနေနဲ့ကရင်လိုမူဝါဒမဟုတ်တော့ဘဲနဲ့မြန်မာကိစ္စအပြင်နိုင်ငံတကာပြည်ပခအတော်များများမှလည်းပေါင်ပတ်သက်လာနေတာဖြစ်တယ်လို့တရုတ်နိုင်ငံချီဆိုင်မြန်မာရည်လေးလာသူဒေါက်တာလှကျော်စောကပြောပါတယ်။တရုတ်ကအခုအချိန်မှာသူကဟိုနိုင်ငံတကာရဲ့အပူခွက်တွေမှာသူကနေရာတကာဝင်ပါနေတာပါကျမတို့ကဗမာပြည်ခိုးတဲ့ပဲကွက်မြင်နေလို့ပြောတာဥပမာဆီးရီးယားကိစ္စအာဖဂန်နစ္စတန်ကိစ္စလီဗီးယားကိစ္စအရှေ့အလယ်ပိုင်းကိစ္စအကုန်ပါနေတယ်သူကအဲ့ဒီမှာတီးကြားသာမတ်တွေကိုထားပြီးတော့အဲဒါလုံနေတာသူ့သဘောကတော့အတတ်နိုင်ဆုံးဒီအပူခွက်တွေကိုငြိမ်းအောင်သူလုံမယ်ဆိုတဲ့သဘောပေါ့သူပြောတာကတော့ဒီလိုပြောတယ်တေကွာပြောတာကတော့အရင်တော့ကတော့သူတို့ရဲ့ဘန်ကင်းတမန်ကင်းကိုတန်းနိုင်သမျှတိုးတိုးသိသိနေမှုသူများပြည်တွင်းကြီးဝင်မဆွတ်ဖို့ကိုယ်တိုင်းပြည်ကိုယ်စီဝါရေးပဲကောင်းအောင်လုပ်ဖို့ဆိုပြီးသူတို့သတ်မှတ်ထားတာဒါပေမဲ့အခုသူတို့ကဒါအကူပြောင်းကာလဖြစ်နေပြီဘာဖြစ်လို့လဲဆိုတော့သူတို့ကသူတို့ရဲ့ပူရှမ်းနေတဲ့ကုန်ပစ္စည်းတွေပူရှမ်းနေတဲ့အရင်းအမြစ်တွေသူကကဘာကြီးကိုဖြန့်ကျင်တာဖြန့်ကျင်တော့အများကြီးထွက်တယ်သူ့နိုင်ငံကနိုင်ငံတကာဟာမှသူ့ရဲ့ရင်းနှီးမြှုပ်နှံမှုတွေရှိနေပြီဒါကြောင့်သူကဓာရီကိုကာကွယ်ဖို့အတွက်စောင့်ရှောက်ဖို့အတွက်သူကအဲကဘာလုံးဆိုင်ရာကိစ္စတွေမှာသူပါဝင်ပတ်သက်ဖို့လိုတယ်အပြူသဘောဆောင်တဲ့ပါဝင်ပတ်သက်မှုပေါ်ပြသလိုပြောတာကတော့မြန်မာကိုတော်လီအက်ဒီတာကိုနေထွန်းနိုင်ကတော့တရုတ်နိုင်ငံကသူ့အကျိုးစီးပွားအတွက်အခုလိုမျိုးညီညာရေးမှာထဲထဲဝင်ဝင်ပတ်သက်လာပုံရတယ်လို့မြင်ပါတယ်တစ်ဖက်မှာတော့မြန်မာဘက်ကဘာတွေပေးလိုက်ရမလဲဆိုတာကိုသူကစိုးရင်ပြန်ပါတယ်ကျွန်တော်တို့အပေးယူလုပ်တဲ့အခါမှာကျွန်တော်တို့ဘက်ကဘာတွေပြန်ပေးခဲ့သလဲဒါကိုကျွန်တော်တို့သိဖို့လိုတယ်ပေါ့ဒါတော့သက်ဆိုင်ရာအစိုးရအနေနဲ့ကတော့ပြောထားတာမရှိသေးဘူးဒါပေမဲ့ကျွန်တော်စိုးရင်တာကတော့အခုမြောက်ပိုင်းကိစ္စမှာမြောက်ပိုင်းမှာအမေတွေကိုတက်ဖို့တရုတ်ကဟိုညှိပေးလိုက်တယ်၊ကူညီပေးလိုက်တယ်။ဒါဆိုရင်ကျွန်တော်တို့ဘက်ကဘာပြန်ပေးလိုက်ရလဲပေါ့။အင်ဂျင်ချင်းမို့လို့ကူညီတယ်ဆိုရင်တော့လေကောင်းတဲ့လက္ခဏာပေါ့။တရုတ်နိုင်ငံနေနဲ့မြန်မာညီငယ်ညီလာခံကိုတယောက်ဖို့နိုင်ငံရေးဌာနအာရှကြီးရထူးကူစလေဆွန်ကောရှန်ဥဆောင်တဲ့ကူစလေအဖွဲ့ကိုဆက်လုပ်ထားတာပါ။မစ္စတာဆွန်ကောရှန်ဟာဒီမတိုင်ခင်ကလည်းအစိုးရနဲ့ရောမြောက်ပိုင်းတိုင်းသာခေါင်းဆောင်တွေနဲ့ပါမကြမကြာတွေ့ခဲ့ဘူးပါလေ။အခုတယောက်လာတဲ့မြောက်ပိုင်းစီးမဟာမိတ်အဖွဲ့ရဲ့အနေနဲ့ညီလာခံတွေ့မှာတော့ဝင်ရောက်ဆွေးနွေးခွင့်မရှိပါဘူး။တချိန်ထဲမှာပဲတမရိုဘက်ကမူလရက်တိချက်ဖြစ်တဲ့ငင်းရဲမှု6ချက်နဲ့ NCA ပေါ်မှာရက်ခံချက်ကလည်းမပြောင်းသေးပါဘူး။ဒါကြောင့်မလို့လေအခုညီလာခံမှာမြောက်ပိုင်းဖွဲ့တွေတက်လာတာဟာပြယုတ်ကောင်းပြီမဲ့လို့ရလက်ထူးထူးခြားခြားရစီရတော့မမြင်သေးဘူးလို့လေးလာသူချုပ်ကသုံးသပ်ထားပါလေခင်ဗျ။မြမငင်းရဲဖြစ်စဉ်မှာတရုတ်နိုင်ငံရဲ့ပါဝင်ပတ်သက်မှုအခမ်းကဏ္ဍနဲ့ပတ်သက်လို့လေးလာသုံးသပ်သူတွေရဲ့အမြင်ကိုကိုသားညွန့်ဦးစူးစီးတင်ပြခဲ့တာပါ။ဒါမဲ့စနေည VOA တိုက်ရိုက်လေးလိုင်းအစီအစဉ်မှာဘလို့အကြောင်းအရာတွေဆွေးနွေးကြမလဲကြည့်အောင်ပါ။ရောရှိမြန်ပြန်ပြောင်စုညီငယ်ညီလာခံ27ရာစုပင်လုံးဒုတိယကြော့ဆွေးနွေးပွဲတွေကိုအခုသတင်းပတ်တွင်မှကျင်းပပြုလုပ်ခဲ့ရမှာအရင်မပါဝင်ခဲ့ဘူးတဲ့တရုတ်နယ်စပ်တိုင်းသာအဖွဲ့ကြီးပါဝင်လာခဲ့ပေမဲ့အရင်ကတောက်လျှောက်လူလူဆွေးနွေးခဲ့ကြတဲ့ UNFC တိုင်းသာအဖွဲ့ချုပ်ကတော့မပါဝင်ခဲ့ပြန်ပါဘူးအခုဒုတိယကြိမ်ကျင်းပတဲ့ဒီပင်လုံးညီလာခံကနေပြီးတော့ဘယ်လိုမျိုးရလဒ်ကောင်းတွေထွက်လာပါသလဲအလားလာကောင်းတွေနဲ့အတူပဲ80ညီငယ်ညီအတွက်ဘယ်လိုစင်ခေါ်ချက်တွေရှိလာပါသလဲဒီအကြောင်းကိုလာမယ့်စနေညပိုင်းတဲ့လီလိုက်အစီအစဉ်မှာဆွေးနွေးဖို့ရှိပါတယ်
Pawan Sunni Lula Russian, we could at least phone Namadugu, Chutin people Tame Suin, Dairy Lights is in Little Chima, Koyuma Pipari. The Mamho Kumi Lura, Kusuni Luragu, San Epsi, and Tan Fine Epsi, Chutin people Talule Yawari. Viewing Mumawaya Facebook Samina Male, Kuya Mien, Rigu Macha Yita, people Lu Yawari. Viewing Mumawaya email saga, Burmese Act Viewing News.com Pipari. Phone Namagaro, Nitonya Nitoshin, Nanganga, Li Pipari. Pawan Sunni Mimian Jamai, Russian, we choose Luari. Lamessinina, Vue, Daily Line Cinema, Torachini, Pawin, Sunri Java, Unlo, Taman, Pico Layavarekia, Aguro, Yakan Bine Berga, Tessine, Yikisan Ku, Tendajamari, Yakan Bine Rima, Lukun Yichopa Muri, Chiji Mama, Julung, Gajem Shibulo, Yensan Lide Boma, Lukun Yi Sanji, where HRW got Weban Libari, Nema Sita Berga, Sonan Sisi Muri Hale, Amya Yungji, Lakan Nine Laude, Sonan Sisi Muri, Mhuda Jau. ကုလသမဂ္ဂရဲ့အချက်လက်ရှာဖွေရေးအဖွဲ့ကိုတွာလာခွင့်ပြုသင့်တယ်လို့ပြောဆိုလိုက်တာပါဒီကြောင်းနဲ့ပတ်သက်ပြီးဆက်သွယ်စုံစမ်းတာတဲ့ကိုရန်နိုင်ကပြောပြမှာဖြစ်ပါတယ်ဟုတ်ကဲ့ပါရခိုင်ပြည်နယ်မြောက်ပိုင်းမှာမနစ်ကဖြစ်ပေါ်ခဲ့တဲ့ပြဿနာတွေနဲ့ပတ်သက်ပြီးတော့လူခွင့်ဆိုင်ရာကုလသမဂ္ဂမဟာမင်းကြီးယုံ The military to again deny such actions have been taking place by troops. ဒီကနေ့ကရခိုင်ပြည်နယ်မြောက်ပိုင်းမှာမြန်မာစစ်သားတွေဘက်ကကျူးလွန်ခဲ့တာတွေနဲ့ပတ်သက်ပြီးမြန်မာစစ်တပ်ဘက်ကထပ်ပြီးငင်းဆန်နေတာဟာယုံကြည်လက်ခံနိုင်စရာမရှိဘူးလို့ကျွန်တော်ထင်ပါတယ်စစ်တပ်ဘက်ကဒါကိုတီးကြားလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုတွေလုပ်ထားတာလည်းမဟုတ်ပါဘူးရခိုင်ပြည်နယ်ပါဝင်ကချင်ရှမ်းကရင်နဲ့တခြားပြည်နယ်တွေမှာလည်းမြန်မာစစ်တပ်ဘက်ကဆယ်
ဒီနေ့ကျွန်တော်တို့ကဘာတွေပြန်ပေးခဲ့တယ်လဲဆိုတာကိုလည်းဒုတိယဗိုလ်ချုပ်ကြီးအေဝင်ဦးဆောင်တဲ့စုံစမ်းစစ်ဆေးကော်မရှင်တရက်ကိုဖွဲ့ပြီးတော့စုံစမ်းစစ်ဆေးခဲ့တယ်လို့ပြောပါတယ်။ဒါပေမဲ့မြန်မာအစိုးရဘက်ကဖွဲ့စည်းလိုက်တဲ့ကော်မရှင်တွေဟာအများယုံကြည်လက်ခံနိုင်လောက်တဲ့အခြေအနေမရှိဘူးလို့ဖယ်ရောဘတ်ဆန်ကထောက်ပြလိုက်ပါတယ်။ And the Myanmar government commissions that have been established by Aung San Suu Kyi with the exception of the Rakhine Commission. Aung San Suu Kyi phasi pe lai de Rakhine Commission ga lwe bi Myanmar Suya ga phasi pe lai de Chanet Commission ni phit cha de Du Tamara U Myin Swe U Saung ne Commission a ba win sit de ye sa ra ri ya a mya yong chi lak khan nai law de Commission ni ma hou cha ba u ti cha lut lat de Commission ni le ma hou ba u di Commission ni go naingan da ga a tai wain ga le a ti mat pyu ma ma hou ba u ဒီအချက်တွေကြောင့်မြန်မာအစိုးရအနေနဲ့လဲကုလသမဂ္ဂရဲ့နိုင်ငံတကာအချက်အလက်ရှာဖွေအဖွဲ့ကိုလက်ခံတင်တယ်လို့အိရှာဒဘလူးအဖွဲ့ကတောင်းဆိုခဲ့ပါတယ်။မြန်မာအစိုးရဘက်ကတော့ကုလသမဂ္ဂအတွင်းမှုချုပ်ဟောင်ကော်ဖီအာနန်ဦးဆောင်တဲ့ရခိုင်ကော်မရှင်အပါအဝင်တခြားကော်မရှင်တွေရဲ့လုံဆောင်ချက်တွေရှိနေတဲ့အတွက်ကုလသမဂ္ဂရဲ့နိုင်ငံတကာအချက်အလက်ရှာဖွေရေးကော်မရှင်ကိုလက်မခံဘ
quite clear. ဒီခိုင်ကော်မရှင်မှာကလူခွင့်ရင်းနဲ့ပတ်သက်ပြီးတိတိကျကျလုပ်ပိုင်ခွင့်ပေးထားတာမဟုတ်ပါဘူးဒါကရှင်းပါတယ်ဒီခိုင်ကော်မရှင်စဖွဲ့စည်းတုန်းကလည်းကော်ဖီအာဏာရောမြန်မာအစိုးရကပါဒီခိုင်ကော်မရှင်ကိုလူခွင့်ရင်းနဲ့ပတ်သက်ပြီးတိကျလုပ်ပိုင်ခွင့်ပေးမထားဘူးလို့ပြောပါတယ်ဒီခိုင်ကော်မရှင်ကဖွံ့ဖြိုးတိုးတက်ရေးပြန်လည်တင်ပြရင်းနဲ့ပြီးတော့ဒီခိုင်နဲ့ရိုဟင်ဂျ
ဒီနေ့ကျွန်တော်တို့ကပြောပါမယ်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 ဒီနေ
ဒီနေ့ကျွန်တော်တို့ကဗမာပြည်ထောင်စုကြီးဝန်ကြီးဖြစ်စင်မှာတရုတ်နိုင်ငံရဲ့ပါဝင်ပတ်သက်မှုအခမ်းအနားနဲ့ပတ်သက်လို့ VOA မြန်မာပိုင်းအသံလွှင့်အစီအစဉ်တွေကိုဒီနေ့ကို6ချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနေ့ပိုင်း6နာရီကနေ9နာရီအထိ 92.26 လေး 36နှစ်နဲ့40မှာနားဆင်နိုင်ပြီးဒီအစီအစဉ်ကိုပြန်လည်နားဆင်နိုင်တဲ့အချိန်တွေကတော့မနေ့7နာရီကနေ9နာရီအထိတစ်ချိန်ဖြစ်ပါတယ်။
ညနေခင်းအစောပိုင်း6:25မိနစ်ခွန်းနာရီအထိအစီအစဉ်ကိုလိုင်းတို26 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်9:25မိနစ်အထိအစီအစဉ်ကိုတော့လိုင်းတို20လေး25နဲ့30နှစ်တူကနေဖမ်းယူနားဆင်နိုင်ပါတယ်။ဒီအစီအစဉ်ကိုည9:25မိနစ်ညစနေနိုင်မှာပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။ VOA မြန်မာပိုင်းအစီအစဉ်တွေနဲ့အသံလွှင့်မီတာကီလိုဟတ်အသေးစိတ်ကို burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။ မြန်မာစံတော်ချိန်9:00ကျော်ရှိပါပြီ VOA ရဲ့ဂျာတာပနိနေ့ညပဲအစီအစဉ်တွေကိုည9:00အထိလိုင်းမီတာ 25 kHz 112.6 လိုင်းမီတာ 32 kHz 93.9 လိုင်းမီတာ 58 kHz 585 တို့ကနေဆက်ပြီးထုတ်လွှင့်နေတာဖြစ်ပါတယ်အခုဒုတိယနိုင်ဝက်အတွင်းမှာတော့ကျမ်းမာရေးကဏ္ဍဦးအောင်ခင်ရဲ့မြန်မာအရေးသုံးသက်ချက်ကိုတင်ဆက်မဲ့ပြင်တိုင်းရင်းသတင်းလွှာအစီအစဉ်တင်ဆက်တဲ့အခါမှာတော့အဲကျောင်းသူကျောင်းသားအားလုံးပေါင်း9000ကျော်ရင်းနဲ့ဒါ 6000မှတခုကတော့ဒီနေ့ကလေးစပြီးတော့အဲ့ဒီစက်ချစ်မှုမကြခင်နောက်ပိုင်းမှာနားဆင်ရဖို့ရှိပါတယ်ခင်ဗျာအခုတော့ဦးဝင်းမင်းစီစဉ်ထုတ်လွှင့်တဲ့ကျန်းမာရေးကဏ္ဍကိုတင်ဆက်ဖို့အချိန်ရောက်လာပါပြီဒီတစ်ပတ်မှာတော့သွေးလွန်တုတ်ကွေးအဖြစ်များလာတဲ့အကြောင်းကိုတင်ပြထားပါတယ်သွေးလွန်တုတ်ကွေးယောဂါဟာမြန်မာနိုင်ငံမှာဒီနှစ်ထဲကန်ယောဂါပုံစံမျိုးအဖြစ်များလာနေပြီးသေဆုံးမှုလည်းများ
Kayoga Ponzamu, Sowa Niadale, Surane Padalo, A Tradwe, Sekuta Mut Maroji, Doctor Minso Une, Swinwebi, Ku Wiming at Tempia Tavare. Okay, Tuku Samaroji, Doctor Minso Kumya. ကျွန်တော်တို့ဒီနေ့မြန်မာနိုင်ငံမှာဒီပြည်လုံးတကွေဖြစ်တဲ့နှုံကဒီနှစ်ဆန်းပိုင်းမှာပဲပေါ့နော်အရင်နှစ်တွေထက်ဟိုတော်တော်လေးများလာတယ်၄ဆလောက်နီးပါးလောက်တောင်ဖြစ်တယ်ဆိုပြီးတော့တွေ့ရှိထားချက်တွေပြောဆိုနေကြပါတယ်ဆရာနောက်ဒီသေဆုံးမှုနဲ့ပတ်သက်လို့ကလည်းဒီနှစ်မှာဒီသေဆုံးမှုတွေဟိုရှိလာတာပြင်အရင်များတဲ့နှစ်တွေလောက်ရှိတယ်ပေါ့နော်အခုဆိုလေးဦးတောင်ရှိသွားပြီလို့ပြောပါတယ်
ဒီမှာတကယ်အတမရောက်ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာ1950ချောက်ဆန်းအားလုံးပဲပါအဲ့ဒီအနေစပြီးတဲ့အခါကျတော့အနည်းဆုံးတော့တော့ပြန်မှာတည်းကာယောဂဆိုတဲ့ချက်ပါလေးရှိပါအဲ့တော့မသားသမီးချင်းကလာလို့ကြည့်မယ်ဆိုလို့ရှိရင်2009နဲ့2010ခုနှစ်မှာ ကျွန်တော်တို့ပြည်ပမှုများစုနဲ့တုံးမှုများစုဖြစ်ခဲ့တယ်။အဲ့တော့2009ခုနှစ်မှာဖြစ်တဲ့အတွက်ကြောင့်တုံးမြင့်ပေါင်းလိုက်တဲ့အခါကျတော့2019ခုနှစ်မှာတော့ကာယောဂအတင်ပေါ့ဖြစ်လာတာကိုသိရှိရ။ဟုတ်ကဲ့ဆရာ။ဟိုမနစ်ကမဖြစ်ဘဲနဲ့ပေါ့နော်ဒီနှစ်မှာပါကြောင့်အဓိကဖြစ်လာတယ်ပေါ့။တခြားအကြောင်းတွေရောရှိသေးလားဆရာ။တခြားအကြောင်းတွေကတော့ရာသီဥတုကြောင့်ဖြစ်နေတဲ့ဆိုင်ပေ
ကျောင်းလည်းပဲဖြစ်တယ်လို့ယူဆရပါဘော။ဟုတ်ကဲ့ဆရာ။အခုလိုဒီတကယ်လို့ပူလာတာနဲ့ခုနကဒီတော်တော်ပြုံးနေတာတွေပေါ့နော်။အခုလိုကိစ္စမျိုးတွေကလည်းကျမရဲ့ဆရာဆိုကြတွေကိုဖြစ်စီတာကိုကျွန်တော်တွေ့ရပါတယ်ဆရာ။ဒါပေမဲ့ဟိုဒီကိစ္စတွေကိုကျွန်တော်တို့အမြန်ပြင်နိုင်တာထက်စားလို့ရှိရင်လောလောဆယ်ပေါ့နော်။သူတို့တို့ကိုအဖြစ်များနေတာကနေကာကွယ်နိုင်ဖို့အတွက်ဆိုရင်ဆရာဘာတွေအက
ก็ไอ้เช่นก็นักเรียนเอาการเวลาที่บุรีรัมย์แต่เราไอ้เช่นตัวเราเนี่ยพัฒนาเรื่องมันสุดๆเอ๊ะที่ก่อนเช่นอะไรอ่ะตอนนี้เลยมีเงินมาไม่ได้ใช่ไหมงั้นต้องไปเรียนอะไรเนี่ยบ้านอายุเด็กที่ตอนนี้สามีเราไม่ใช่ใช่แล้วนักเรียนจะรอเอ๊ะไปยินดีกับเช่นนี้มีมีเรื่องเช่นนี้มาสุดๆเช่นอะไรอ่ะใกล้ที่ตายแล้วใช่ไหมไอ้เช่นอะไรอ่ะตัวเช่นที่ต่างอาเซียนเนี่ยต้องอาเซียนสักแค่ไหน เนาะเนี่ยเนี่ยมีอันนี้ปูจันนี่ก็แต่เราเนี่ยเนี่ยเนี่ยพูดถึงเรื่องตัวพิชิตใจขนาดนี้เนาะแล้วเสียงสรุปจริงๆว่าอันนี้ลูกจีมันก็ไม่ยอมสมบูรณ์ตอนดีดีดีก็เนี่ยตัวลองทารีเนี่ยมาสรุปจริงตรงนี้ก็พูดถึงสรุปจริงอีกที่มาเรียนวิญญาณอู้ไม่อู้วิญญาณขาดใจพูดแล้วเรียนแต่เส้นแต่ที่เช่นเนี่ย แล้วไอ้เช่นเราก็ตีเนี่ยสรุปจริงคุณอาจจะรู้เช่นไปเป็นที่นี่เลยที่ไปเป็นเนี่ยคุณก็จะเจอเนาะคือฉะนั้นไอ้เนี่ยเราก็สามารถเอาไปใช้ช่วยผู้ทำเนี่ยได้ไหมเพื่อการมาสรุปจริงเลยเช่นไปเนี่ยไม่เอาเนี่ยอย่างนู้นช่างจริงเลยคุณอาจจะบอกว่าไหนเนี่ยที่เห็นเนี่ยที่ผู้ต้องรับผู้ทำเนี่ยเขาต้องการเราที่พูดเรื่องนั้นไปเลยมาเลยวิ่งเลย แล้วก็ไอ้เช่นอะไรจะเช่นนี้ก็สิ่งเนาะเช่นสิ่งเช่นอะไรที่มีมุกอะไรทำให้เช่นอะไรเราตากันไหนมาโอเคเสียแล้วก็เลยที่เช่นพอพามุกก็ทิ้งไปบนนี้ที่เช่นใกล้มาข้างเราได้เห็นหมดเสียเนาะที่นี่ก็พิลาเลยค่ะมาลูดิสมุอะไรมีอะไรเราเตรียมไว้เสียอะไรข้าจะรออกุลูดิสมุมีเสียอ๋อเปลือยมีเสียดีอยู่กับพิลาอีกบ่เนาะโอ้ตัดที่ทับอยู่เลยพูดลงมาเสียฉันรับมีสรุปเช่นเนาะที่สุดก็คือพิมลาสุดเนาะตั้งยา อาชีพดูบ้างแต่รู้ไหมมาถึงตรงนี้ชุดอะไรสูงแต่สังหารที่เอาที่เยอะมากเช่นเดียวกันแต่ประมาณนี้มาถึงแต่งานนี้การนี้คนนี้คนนี้มาพูดเช่นนี้เอกลิบิทำเป็นเช่นนั้นตัวนี้พิมลาสุดแต่เนี่ยท่าที่ยามาเด็กแต่การเดินทางเลยสังหารนี่เอามาเก็บเป็นตัวอย่างเพื่อเลยใครจะรู้เช่นนี้ก็แต่ไปนี้จะไม่มีพิมลาเลยเปล่าอีกหน้าท้องที่ชอบคุณเดินมาสุดเช่นแต่ที่ตรงนี้แต่ ท่องไปแล้วสติเรามาเป็นตัวเกี่ยวกับเราที่อะไรที่เราไปในมาสรุปสิ่งเนาะที่เราต้องไปเล่นขนาดนี้บุ้งจีบเด็กตัวป่ะถ้าเราไม่จีบเรามาได้สักทีสิ่งผู้ชายมันก็ใครมันก็เสียไปแล้วตอนนั้นที่เราต้องไปเล่นขนาดนี้ก็ทำเอาเราไม่ได้เลยแล้วที่เราต้องไปเล่นพิมพ์สรุปสิ่งก็คือต้องไปจับพิบัติที่เด็กผู้ชายก็จะเป็นยังไงสักคนจะไปรับตัวก็ถ้ามาสรุปสิ่งเราสักการณ์วันที่สี่ก็เอลูก ก็ได้ยินเสียงไอ้บ้านเราสุขันธ์เราวิ่งสรุปสิ่งที่ต้องเสียชีวิตแต่มาเสียงเราแต่ยินเสียงว่าตัวมีเสียงไอ้เสียงเราตัวช้าอยู่อีกมีการช่องดูที่เดียวกันเราต้องมาคว้าเอาตัวเล็กแต่เนี่ยชีวิตเราก็จะนั่นก็เสียงเราแต่ยินเสียงมันเรื่องที่ว่าลูกคนเลยตัวอยู่เลยไอ้เสียงเราเนี่ยส่วนใหญ่ตัวอยู่ในการจัดเราเรื่องนี้พี่เราเรื่องนี้ชีวิตเราทำยังไงเรื่องนี้ผมเก่งดีชีวิตเราเนี่ย สิ่งเหล่านี้ด้วยนั่นเองเอเราเป็นยี่ชอบเป็นโจมก็แล้วโอเคเสียอันนี้ข้าจะรออุดีทัศน์เช่นสิ่งที่เจ้ากันนักหนาตีเจดีกว่าเสียเนาะเราต้องมาสบายเราเจ้าจ้าเจ้าจะมีอะไรกันไหมอุ้ยเมย์จะมาอีสิ่งเป็นมาหรอผู้วางเขียนยามาอีต้องได้เจอสิ่งกูน่าเสียมาพิบาร์เลยที่รู้มาหรอ เนี่ยมาเที่ยวลงงานจีทัวร์ลาลูเวงเวกังลาบิเม่ลูกตัวมารีการ์ดเต้นเรียวเร่ลูกขายาบุเข้าเข้าชินีเดจังอู่องคิงก้าต้องได้ยีตาจิมบิอาทาวาเร่เที่ยวลูกตัวมารีการ์ดเต้นเรียวเร่ลูกขายาบุเข้าเข้าชินีเดจังอู่องคิงก้าต้องได้ยีตาจิมบิอาทาวาเร่ แต่เจ้าสายงเลี้ยงก็ลูกตัวมาอุ้ยเลี้ยได้มาอันนี้ตัวมีก็กู้เสียแค่โน้ชีบาร์เลยอุ้ยเต็งเสียงสุยามแต่มีก็ดอลลาร์ตันต้องยาจับบูดาเต็มปูนั่งเก็บไปไหมนั่นท่องเสียงก็มาดอลลาร์ตันท่องเลี้ยงจับบูนั่งเงาจับกูเต็มปูนั่งเก็บจังตียาบาร์เลยงานนี้ตัวมาดอลลาร์ตันจะท่องบูตัวพี่เต็มปูนั่งเงาจับบูปีบาร์เลยแล้วไปไหมเนี่ยมาแต่เจ้าลงงานก็เวงเวงกางตลาดลูกตัวมาดูการ์ดเวงเวงมาเข้าจับบู แต่เจ้าแต่เจ้าลูกตัวมารีมาเจ้าคณะกังวลสนับยานีได้พิบาร์เลยแต่เจ้าลงงานมาติ้งเลี้ยวเรื่องลูกค้ามาพิเว
ကောင်းပုံဖြတ်၄ပုံကိုပြည်တွင်းပြပအဖွဲ့အစည်းတွေကအစီရင်ခံစာရေးကြပါတယ်အထဲကျုပ်လုပ်ငန်းမှာယင်းဒီမြို့နာမှုတွေများလာလို့ထုတ်လုပ်မှုတိုးဝါလာပေမဲ့အလုပ်သမားတွေကတော့စီးရင်တွင်းကမထွက်နိုင်သေးဘူးလို့2009ဒီဇင်ဘာမှာထုတ်တဲ့ Made in အထည်ချုပ်အလို့သမားတွေဟာတနည်း79နှုန်းနဲ့တပတ်6ရက်လိုရပေမဲ့စင်းရဲဒုက္ခရောက်နေကြတော့မယ်လို့အောက်စဖန်အစီရင်ခံစာမှာဖော်ပြပါတယ်2009စက်တင်ဘာလမှာတက်မှတ်လိုက်တဲ့အနည်းဆုံးလုခတစ်လ80သုံးဒေါ်လာဟာအလို့သမားမိသားစုအတွက်မလုံလောက်ဘူးလို့ဆိုပါတယ်ရန်ကုန်တဝက်ကအထည်ချုပ်စက်ရုံ20ချုပ်ကိုစုံစမ်းကြည့်တဲ့အခါမှာအချိန်ပိုလှုပ်လို့တလဒေါ်လာ100ရတာတော့ရိတ်ခါစေးဝါးနဲ့လမ်းစည်
ငွေချေးတောင်းရတယ်လို့ဆိုပါတယ်ကုံထုံးလုံးမှုတိုးပွားအောင်လုံတမားကိုအတင်းအကျပ်အချိန်ဘူးလုံခိုင်းတဲ့သဘောဖြစ်လို့ကျမ်းမာရေးနဲ့လုံညုံရေးအတွက်စိုးရင်စရာအခြေအနေဖြစ်တယ်လို့ဖော်ပြထားပါတယ်အထက်ကျောက်အလုပ်သမားတွေတင်းလျော်တဲ့လောကရရှိပြီးလုံတမားအခွင့်အရေးခံစားနိုင်အောင်လုပ်ပေးဖို့ပုဂ္ဂလိကကုမ္ပဏီတွေနဲ့မြန်မာအစိုးရမှာတာဝန်ရှိပါတယ် အထက်ကျောက်အလုပ်သမားတွေတင်းလျော်တဲ့လောကရနိုင်မှာမလားဆိုတာကိုစမ်းစစ်ထားတဲ့မြန်မာဒိုင်လမ်းမဆိုတဲ့တရား36ချောက်မြင့်တာအစီရင်ခံစာကိုအလုပ်သမားရေးရာအဖွဲ့3ခုကလွန်ခဲ့တဲ့ဖေဖော်ဝါရီလကထုတ်ဝေထားပါတယ်ရန်ကုန်ဘကိုးနယ်ပသိမ်တဝိုက်ကစက်ယုံ12ခုကအလုပ်သမား4ယောက်ကြိုကိုတွေ့ဆုံမေးမြန်းပြီးရေးသားထားတဲ့စာရန်ဖြစ်ပါတယ်အထက်ကျောက်အလုပ်သမားဟာကိုယ့်ရပိုင်ခွင့်ကိုမသိတ
အခုတော့တနေ့6000လောက်ဖြစ်တဲ့နဲလို့အလုတ်သမားအဖွဲ့တွေကဆိုပါတယ်။ဥက္ကုံကိုအဓိကထားတဲ့အထည်ချုပ်လုပ်ငန်းဟာတိုင်းပြည်စည်းဝါးရေးတိုးတက်စေပါတယ်။ဒါပေမဲ့ဖွံ့ဖြိုးတိုးတက်နေတဲ့အထည်ချုပ်လုပ်ငန်းမှာအလုတ်သမားတွေပါအကျိုးခံစားနိုင်ဖို့လိုအပ်ပါတယ်။အရင်ရှင်အကျိုးများကတော့အဓိကထားပြီးအလုတ်သမားဘဝကိုတိုးတက်ကောင်းမွန်အောင်မလုပ်နိုင်ဘူးဆိုရင်တိုင်းပြည်အတွက်မကောင်းပါဘူ
ကျွန်တော်တို့ရဲ့လောကမယမှုလောကဖြတ်တောက်ခံရမှုအလုပ်ချိန်ကြာရှည်မှုလောကမပေးဘဲအချိန်ဘူးစေခိုင်းမှုအတင်းအကျပ်အချိန်ဘူးလောက်ခိုင်းမှုအလုပ်တင်ကိုလောကလျှော်ပေးမှုကလေးသူငယ်ခိုင်းစေမှုလုပ်ငန်းဝင်အခြေအနေကျန်းမာရေးမညီညွတ်မှုနဲ့မလုံခြုံမှုစတာတွေကိုအစီရင်ခံစာမှာဖော်ပြထားပါတယ်အထက်ချုပ်လုပ်ငန်းကအခြေအနေကိုကြည့်ပြီး လုံငန်းတွေအတွက်အလုပ်အကန့်ကောင်းကောင်းပေးနိုင်ပါမလားလို့မြန်မာဒိုင်လမ်းမှာအစီရင်ခံစာမှာပေါ်ပြပါတယ်ဒီလိုဖြစ်နေရတာဟာ ပြုပြင်ပြောင်းလဲဖို့အကြံပေးထားပါတယ်ဆရာသားအကျိုးပြုမဲ့ရေရှည်ခံမဲ့မြမစီးပွားရေးကိုအထောက်အကူပြုဖို့ကိစ္စဟာစိန်ခေါ်မှုကြီးတစ်ခုဖြစ်ပါတယ်ဒီအထဲမှာအထည်ချုပ်အလုပ်သမားရဲ့လုပ်ငန်းခွင့်အခြေအနေကောင်းမွန်ရေးလဲပါဝင်ပါတယ်အထည်ချုပ်လုပ်ငန်းနဲ့ပတ်သက်နေတဲ့ကုမ္ပဏီတွေမှာရောဒီကုမ္ပဏီတွေနဲ့ပတ်သက်တဲ့အစိုးရတွေမှာရောအလုပ်သမားအခြေအနေမြင့်တင်ဖို့တာဝန်ရှိပါ
seeing Kazama Popia Tavale. ဦးအောင်ဖင်ရဲ့မြန်မာရေးတုံးသက်ချက်အစီအစဉ်ကိုနားဆင်ကြရပါခုတော့ဂျာတာပရင်းညရာတိုင်းတင်ဆက်နေကြဖြစ်တဲ့တိုင်းရင်းသတင်းလွှာအစီအစဉ်ကိုနားဆင်ရတော့မှာဖြစ်ပါတယ်ပီအန်အိုင်းဝိုင်းတော်သားတွေကစီစဉ်တင်ဆက်ထားတာပါ တင်ဆက်သွားမယ်တိုင်းရင်းသတင်းလွှာကကြေဆိုပါတယ်မြန်မာနိုင်ငံတဝမ်းတိုင်းရင်းသားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တိုင်းရင်းသားတွေရဲ့အတန်းတွေကိုထင်ဟပ်တင်ဆက်ထားတာဖြစ်ပါတယ်
မင်္ဂလာပါရှင်ကျမကအာမီပါ VNY တော့သားတွေတက်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်းသတင်းလွှာမှာနားဆင်ရမှာတွေကတော့ကရင်ပြည်နယ်ဖားပွန်ခရိုင်လူသောမျိုးနယ်အတွင်းကမြန်မာတပ်မတော်ရဲ့ desk ခံတွေကိုပြန်လည်ရုပ်သိမ်းပေးဖို့အတွက်ဒေသခံတွေကဆန္ဒထုတ်ခေါ်ခဲ့ကြပါတယ်ကချင်လွတ်လပ်ရေးအဖွဲ့ခရိုင်ဦးနဲ့ဝအမျိုးသားအဖွဲ့ WNO တို့ UNFCA နဲ့လှုပ်ထွက်မဲ့ကိစ္စကိုUNFCA ဒုတိယအကြိမ်ကြီးလာခံမှာဆုံးဖြတ်သွားမယ်ဆိုတာနဲ့ ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်မှာရေလုတ်သားတွေကနေရေပြင်အပေါ်လေနဲ့ဆန္ဒပြခဲ့တဲ့အကြောင်းလေးကိုကြားစားရမှာပါရှင်။စမကနူပန်ပါတည်နှွေကိုနိုင်ကွင်းအိမ်နဲ့အတူတန်ဆက်သွားမှာပါ။ခင်ယူထင်းချုံနယ်မြေကရင်ပြည်နယ်ဖပွန်ခရိုင်လူသောခုံမြို့နယ်အတွင်းမှာစခန်းချနေထိုင်တဲ့မြန်မာတပ်မတော်စခန်းတွေကိုပြန်လည်ရုပ်သိမ်းပေးဖို့ဒေသခံတွေတထောင်နီးပါမေလဆန်ငါးရက်နေ့ကဆန္ဒထုတ်ဖော်မှ
ဒီနေ့ကတော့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 
ထောင်ထားတဲ့ညမြုံမှန်တွေရှိလို့လောကန်စားတော်ဘူးခက်ခဲနေပါတယ်လူတော်ခုမျိုးနယ်ရှိဖလာခုရေမှုပလောကြော်မှုပလောစတဲ့ကျင်းနယ်၃နယ်မှာမြမတမလို့စခန်းအနည်းဆုံး9ခန်းရှိတဲ့အတွက်ဒေသခံဘက်မှအလားတူဆက်လက်ဆန္ဒထုတ်ဖော်မှုတွေဆက်ပြီးပြုလုပ်မယ်လို့ဒေသခံဘက်ကပြောပါတယ် ညညတော့တိုင်းသားလူမျိုးများဖက်ဒရယ်ကောင်စီ UNSC ဖွဲ့ဝင်ချင်းမှာနှုတ်ဆက်ခွင့်ဆောင်ဆိုထားတဲ့ကချင်လွတ်လပ်ရေးဖွဲ့ KIU နဲ့ဝမျိုးရာဖွဲ့ WNO ရေးကိစ္စနဲ့ပတ်သက်ပြီးစွန်လလယ်မှာကျင်းပမဲ့ဒုတိယကြိမ်ညီလာခံမှာဆုံးဖြတ်သွားမှာဖြစ်တယ်လို့ ထိုင်းနိုင်ငံချင်းမှမြို့မှာမေလ22ရက်နေ့နဲ့23ရက်နေ့ကကျင်းပခဲ့တဲ့UNSC ဘူလုံမှုဆောင်ကော်မတီတိုးချက်စည်းဝေးမှာ KIU နဲ့WNO တို့ UNSC ဖွဲ့ဝင်ဖြစ်မှာနှုတ်ဆက်မဲ့ဖြစ်ကြောင်းတရားဝင်အသိပေးဆွေးနွေးခဲ့ကြတာဖြစ်တယ်လို့နိုင်ငံသားကသတင်းထောက်တွေကိုပြောဆိုခဲ့တာဖြစ်ပါတယ်။မာမေဖွဲ့နှစ်ဖွဲ့အနေနဲ့နှုတ်ဆက်စာတွေတင်ထားပြီးမဲ့တိုင်းသားဒေါ်လာရေးဖွဲ့
ကြောင်းအရေးအသွေးမပြည့်မီတာကြောင့်ဒေသခံပြည်သူတရာကျော်ကမေလ၂၀ရက်နေ့ကဆန္ဒထုတ်ဖော်ခဲ့ကြပါတယ်ကံပက်လက်မျိုးကမိုင်၂၀ခန့်ကွာဝေးတဲ့ပေါင်ပင်ကြေးရွာအုပ်စုဆိုင်နံရွာနဲ့မကွေးတိုင်းဒေသကြီးစောမျိုးနယ်ဆွေလွေချင်းကြေးရွာကိုဆက်သွယ်ထားတဲ့ချီဆုံးတရားတည်ဆောက်မှုဟာနိုင်ငံတော်ကနေချမှတ်ပေးထားတဲ့အတိုင်းကဲ့ညီခြင်းမရှိသလိုအရေးအသွေးမပြည့်မီတာကြောင့်အခုလို ဆန္ဒထုတ်ဖော်ခဲ့ကြတာလို့တရားတိဆောက်ဆောင်ကြည့်ရေးကော်မတီကကိုလင်းဟုံးကပြောပါတယ်။ကံပက်လက်မျိုးအခြေဆိုင်ဝီတိုရီယာနန်းဆန်ကုမ္ပဏီကနေတာဝန်ယူတိဆောက်ထားတဲ့အဆိုပါတရားအတွက်နိုင်ငံတော်ကနေကြံ့ဝင်သိမ်းပေါင်း1640ချပေးထားပြီးတင်တာအတိုင်းဆိုရင်တရားကိုအလျားနဲ့660အနန်70ပေနဲ့ကားသွားလို့ရအောင်တိဆောက်ဖို့ဖြစ်ပေမဲ့အလျားနဲ့140နဲ့အနန်90ပေနဲ့ပဲတိဆောက်ထားပြီးဆန့်ကျင်ဖြ
ကျွန်တော်တို့ရဲ့ဟင်တာကတော့သက်ဆိုင်ရာဌာနအနေနဲ့ကွင်းစင်းစစ်ဆေးမှုများပြုလုပ်ပြီးဖြစ်ကြောင်းဘတ်ဂျက်အနေထားကြောင့်လုပ်ရတဲ့သဘောမျိုးနဲ့ပါတယ်လို့ပြောပါတယ်။ရှမ်းပြည်နယ်တောင်ပိုင်းကြည်တိမြို့နယ်ထဲမှာခန့်လိုက်ရတရာ32ကတင်းစီချံခန့်လိုက်တဲ့လူထုလေယာဉ်မြေဧကနေရာခန့်နဲ့စာကျူရေးသူအဓိကကြတဲ့နောင်ကုန်းရေကန်ကိုလူထုအပိုင်ပြန်ပေးရေးကြည်တိလူထုတွေတောင်းဆိုမှု
Grega, Tazi Tara Mirigo, who Nissan by Masitagani, Chan Lakatama, Nangong Yikango, Chidi Sobuakane, Shanso Bomia, Kisses like Kuguela, Kamu Gain City, Kamu Sassi, Du Pawine Sura, Tia Jaune, Nide Muma, Polimian Damu, Lutuku, Jangjamu Mushijan, Chidi Lungeriga Piovare. ဒီသမိုင်းမှုနှစ်တည်တပ်ပိုင်းကြီးဖြစ်သွားရင်ဒေတာခံရွာသားတွေနှစ်တိုင်းချင်းပနေကြရွာကထိန်ဘွယ်သင်္ကန်းလူဘွယ်စေတီရေတပ်ဘွယ်နှစ်ဘွယ်ချင်းပနိုင်မှာမဟုတ်တော့သလိုလေယာဉ်မြေသွင်းမှုရေခက်ခဲဖြစ်မှာကိုစိုးရိမ်နေကြလို့ဒီရေကိစ္စအတွက်ဆက်လက်တောင်းဆိုသွားမယ်လို့ခြေတီလူငယ်ဖွဲ့ခေါင်းဆောင်စိုင်းတာလင်းထွန်းကပြောပါတယ်ကချင်ပြည်နယ်အနောက်ဘက်မိုးကောင်းဖက်ကန်လန်းကားမိုင
ကျွန်တော်တို့ရဲ့ကောင်းရီတက်စခန်းကုန်းဘော်ကနေမိုးကောင်းကားမတက်ဘက်ကိုလက်နက်ကြီးအနေဆုံးနှစ်ကြိမ်ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ကချင်ပြည်နယ်ကြောက်စိမ့်မော်နဲ့ဆက်သွယ်တဲ့မိုးကောင်းဖက်ကန်လမ်းမှာ
မြန်မာစစ်တပ်နဲ့ကချင်လူလတ်ရေးတပ်မတော်ကရင်တရင်၆ကြားမကြာခဏပြစ်ခတ်တိုက်ခိုက်မှုတွေရှိနေဆဲဖြစ်ပါတယ်။ဒါအပြင်လက်နက်ကြီးပြစ်ခတ်မှုတွေကြောင့်လူနေအိမ်ရဲရွာတွေမှာထိခိုက်မှုတွေရှိခဲ့တဲ့အတွက်အနီးတဝိုက်ဒေသခံတွေကမိမိနေရာကိုကြားရောက်မှာကိုစိုးရိမ်ခြောက်ခြားနေကြတာလည်းဖြစ်ပါတယ်။ ဒီတင်းမာတွေကိုဆက်လက်တင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်မှာတရုတ်ရေနံတင်တင်မောတွေကြောင့်ထိခိုက်နစ်နာနေရတဲ့ဒေသခံရေလုတ်သား600ကျော်ကသူတို့ကြုံတွေ့နေရတဲ့အခက်အခဲတွေကိုဖြေရှင်းပေးဖို့မေလ22ရက်နေ့မှာရေပြင်ပေါ်ဆက်လီနဲ့လှည့်လည်တောင်းဆိုဆန္ဒပြခဲ့ကြပါတယ်။ ကျောက်ပြူမျိုးနယ်ကဒေသခံရေလုံသားတွေဆန္ဒထုတ်ဖော်ရတဲ့အခြေအနေကိုမတိကျွမ်းဒေသခံကိုထွန့်ချီကအခုလိုပြောပြပါတယ်။မတိကျွမ်းပေါ်မှာဟဲ့လက်ကမ်းလက်ကျဲဆိုတဲ့အခါကျတိုင်းတော့တတ်ပါတယ်။ဒီမှာအဲ့လက်ကမ်းလက်ကျဲဆိုတဲ့အခါပြောတယ်ရေတောင်းနေလို့ခက်ခဲလာတယ်။အဲ့အားတွေကိုအရေးကြီးအောင်ဒီလိုတွေ့ပြီးရအောင်ဆန္ဒထုတ်ဖော်ဝေးကိုမတိကျွမ်းဖေခုံတိုက်ပေါက်တော်ကလဘာတော်စောက
ကျွန်တော်တို့ကဘိုင်ဒမန်ကငှားချမ်းနဲ့ရှင်ရှိဦးတယ်။ကျွန်တော်တို့တိုင်းမင်းကြီးတွေနဲ့ဒါရုံးနေတာတွေမရဘူး။သူတို့တမက်ထားတဲ့နေရာကလေးကျွန်တော်တို့မကြောက်ဘူး။ဒီဟိုခက်ကြီးဖြစ်နေတယ်။ဆန်နာထောက်ဝဝဲမှာရေလောက်သားတွေတောက်ဆိုခဲ့ရတဲ့အချက်တွေကိုလေကိုထွန့်ကြီးကအခုလိုစပြောပါတယ်။ ဒီကနေ့ကျွန်တော်တို့ရဲ့တာဝန်လေးဟိုစင်တီကိုစိတ်ဖို့အတွက်စိတ်ကြံ့တဲ့ရှင်ရောက်လို့ရှိနေရတယ်။မဒီကန်တာပိုင်စိတ်ကြံ့ပြီးရောဒီကန်တာပိုင်ဖို့တောင်းရတယ်။မဒီကန်ကျင်တဲ့ဒီကိလေသာတွေအကုန်လုံးကိုစက်ချင်းမိနေကြပါတယ်။ဆောက်လုပ်ဖို့ဘောနော်အဲ့လိုမျိုးပဲတောင်းပြရတယ်။လွန်ခဲ့တဲ့6လခန့်ကလေးကရေနံနဲ့သောက်ဖောက်တွေတော့လာနေတဲ့အချိန်မှာဒေသခံတွေကိုငားမဖန့်ဖို့တော့လာ
ချင်းချောက်လာနေတယ်လို့ဒေသခံတွေကပြောပါတယ် ဆက်ပြီးတော့မွန်စာပေကိုအစိုးရအကြောင်းတွေမှာတင်ကြားခွင့်ပိတ်ပင်ခံလာရပြီမဲ့နှွေရတီမှာဖုန်းတော်ကြီးအကြောင်းတွေနဲ့အစိုးရစာတင်ကြောင်းတွေမှာဆက်လက်တင်ကြားလာနေခဲ့ပါတယ်နှွေရတီမွန်စာပေတင်ကြားရေးအခြေအနေနဲ့ပတ်သက်လို့မြင်းစနိုင်းကလည်းအခုလိုစုစည်းထားတဲ့သတင်းလောကကိုကြားစားရမှာပါရှင်နှွေရတီမွန်စာပေတင်ကြားမှုအခြေအနေနဲ့ပတ်သက်ပြီးမွန်ဒေတာလောက်ဆိုင်ရာမွန်စာပေနဲ့ပေါက်တာပ
เนาะเอ้จ้องกูจ้องน่ะอารมณ์บางคุณตองเวยเนี่ยน่ะ 뇌야디몬사베띵자무한레시소야짱가몬사베띵자예고미야소아타쿠피제데로레나이모야사가 ဖြစ်ပေါ်တယ်ဥတိုင်းဆိုင်ဆိုရလက်ထက်မှာတော့မွန်ပြည်နယ်လွှတ်တော်ရဲ့အတီးပြုချက်ပြည်နယ်ဆိုရရဲ့အကောင့်တွေပေါ်မှုတွေကြောင့်ဆိုရចောင်းတွေမှာမွန်စာကိုတင်ကြားခွင့်ပြန်လည်ရရှိလာခဲ့ပြီးတော့အတိုင်းသာတစ်ခုထိကောင့်တွေပေါ်နိုင်ခဲ့ပါတယ်ဒါပေမဲ့လည်း ကိုကြီးကြောက်တယ်သူကတောင်းဝန်ခံပြီလားအခုကတော့ဥပဒေလည်းပေါ်ပြီလောက်မယ်ဆိုတော့လောက်လို့ရတယ်ဒါနဲ့ကျွန်တော်အမြင်ပြောရင်တောင်းဝန်ရှိဆုံးဝင်ပြည်နယ်ဆိုရဖွဲ့အတူကအာယုံမရောက်တာလားဒါမှမဟုတ်ရင်လေးမထားတာလားဆိုတာကျွန်တော်ဒါနဲ့ကျွန်တော်ကိုယ်တိုင်လည်းလက်ခံအရင်ထက်ကိုပိုဆိုးနေတဲ့ခု
มอลูมิโอเรียซาเปสกายินเจมูยูยาตะเลทงลาสินลามยาตีตะอองเพ็งเต็งซอกช่องปิดเต็งเปเซโลไรยูยอเจเนมอนเดตะลองซายาซาเปเนปอดะปาดายินเจมูพ้อยกันเนนวยาตีมอนซาเปติงจามูตินังโกเนสินเนตายเพลเต็งจาลาแคบี အခုဆိုရင်ဆက်ရှင်နဲ့ရှိခဲ့ပြီလို့မွန်ဒေတာလုံးဆိုင်ရာစာပေနဲ့ယင်းကျမှုအဖွဲ့ကပြောပါတယ်ဒီနှစ်နွေရာသီမွန်စာပေဆိုရင်မွန်ပြည်နယ်ကရင်ပြည်နယ်တနင်္လာရီတိုင်းပဲခူးတိုင်းရန်ကုန်တိုင်းနဲ့မန္တလေးကမြို့နယ်ဆက်ရှင်မြို့နယ်ကနေနွေရာသီမွန်စာပေတင်နှန်းကိုကျောင်းလူကျောင်းသားပေါင်း 8000ခန့်တက်ရောက်တင်ကြခဲ့ပါတယ်အခုဆက်ပြီးသတင်းကျဉ်းချက်ကိုနားဆင်ကြရမှာပါ ပြင်းပြင်းနဲ့ဖပုံခရိုင်လူတော်ခုမျိုးနဲ့အတွင်းမှာစခန်းချနေထိုင်နေမြန်မာတပ်မတော်စခန်းတွေကိုပြန်လည်ရုပ်သိမ်းပေးဖို့ဒေသခံတထောင်နီးပါးကနေဆန္ဒထုတ်ဖော်မှုပြုလုပ်ပါတယ်။တရုတ်ရှိတဲ့ခုနားဆင်ခဲ့ကြတာကတော့ဘီအန်အိုင်ဝိုင်းတော်သားတွေကနေအပတ်စဉ်တင်ဆက်သွားမယ့်တရင်သတင်းလာပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆုံတွေ့ရအောင်ပါရှင်ကျွန်မကအမီနာ တိုင်းချီဆိုင်ဗီအန်အိုင်ဝန်တော်သားတွေစူးစီးတင်ဆက်တဲ့တိုင်းသားဒေသကသတင်းလွှာတွေကိုနားဆင်ကြရတာဖြစ်ပါတယ်ခင်ဗျာ VOA ကနေအစီအစဉ်လေးဆက်ပြီးတင်ဆက်နေပါတယ်။Well, Myanmar has many great products and services that are very attractive to the United States. The possibility of a great transformation is in sight for our country. An important step that will take us nearer to a truly revolutionary. မြန်မာနိုင်ငံကငွေရေးကြေးရေးဈေးကွက်အလုပ်အကိုင်းနဲ့အခွင့်အလမ်းပါဝင်စီးပွားရေးဆိုင်ရာအခြေအနေဖြစ်ပျက်တွေကိုအပတ်စဉ်တနင်္လာနေ့ညဘက်မှာစီးပွားရေးကဏ္ဍကနေထုတ်လွှင့်ပေးနေပါတယ်ဒီအစီအစဉ်ကို VOA International Channel Burmese.voanews.com မှာလည်းပြန်ပြီးနားဆင်နိုင်ပါတယ်ခင်ဗျာ ဒီကနေ့မနေ့ပြန်မနေ့ထုတ်လွှင့်မယ်မြန်မာဘာသာအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီအထိတိုင်းဒေသမီတာ24 25 32 39ကိုရွာနေဖမ်းယူနားဆင်နိုင်ပါတယ်အဲ့ဒီအစီအစဉ်မှာတော့ကျမ်းမာရေးနဲ့တိုင်းရင်သတင်းလွှာတွေကိုပြန်လည်နားဆင်ရဖို့ရှိပါတယ် ပြင်းနေတဲ့မန်ချက်စတာမြို့ကဂီတဖျော်ဖြေဝဲမှာတင်းလာနေတဲ့တုန်းကအသေးခံဘုံကွက်တက်ခတ်မှုနဲ့ဆက်နေပြီးဒီကနေ့စောပိုင်းတိကျစီရှာဖွေစီးနှင်းမှုတွေအတွင်ဖမ်းဆီးလိုက်တဲ့သူနှုတ်ပါဝင်စုစုပေါင်းဖမ်းဆီးထားသူအခုဆိုရင်ရှေ့ဦးတည်ရှိသွားပါပြီမန်ချက်စတာမြို့ပိုင်းကတက်ခွန်းတို့တစ်ခုမှာစီးနှင်းရှာဖွေမှုအတွင်ဖမ်းဆီးခဲ့တဲ့အမျိုးသမီးတူဦးကိုတော့တစုံတရာအေးအေးယူရမ
ပေါ်ဆိုရင်မခင်ဖြစ်ရတဲ့ကိစ္စရနဲ့ပတ်သက်လို့အမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့ဆွေးနွေးမယ်လို့ပြည်ချာဝန်ကြီးချုပ်ခရီဇာမီကဒီကနေ့ပြောလိုက်ပါတယ်။အမေရိကန်နဲ့ဗြိတိန်တို့ကြားကာဝေးရင်းနဲ့လုံခြုံရေးဆိုင်ရာမဟာမိတ်ဆက်ဆံရေးဟာအပြန်အလှန်ယုံကြည်မှုပေါ်မှာတိစောက်ထားတာဖြစ်တဲ့အကြောင်းလည်းဗြိတိန်ဝန်ကြီးချုပ်ကပြောဆိုခဲ့တာပါ။တရုတ်နိုင်ငံကပိုင်ဆိုင်ရောက်ကြေညာထားတာကိုစင်ကာပူရဲ့လုပ်ရက်တစ်ခုဖြစ်အမေရိကန်ရေတပ်စစ်သင်္ဘောတစ်စင်းဟာတောင်တရုတ်ပင်လယ်ပြင်မှာတရုတ်နိုင်ငံကထိန်းချုပ်ထားတဲ့ကျွန်းတစ်ခုနီးခုံမောင်းခဲ့ပါတယ်။အမေရိကန်ရေတပ်ကပက်ထိန်တက်မစ်ဆိုင်းတုံးတပ်ဆင်ထားတဲ့ USS Drew စစ်သင်္ဘောဟာစပရက်တရီကျူးစုတွေကမစ်ချီဖြောက်တန်းနီးရေမိုင်12မိုင်กว่าနီးဖြတ်တန်းခုံမောင်းခဲ့တဲ့အကြောင်းအမေရိကန်စစ်ပတ်ဆိုင်တာဝန်ရှိသူတွေကပြောဆိုခဲ့ကြတာပါ။ဖိလစ်ပိုင်နိုင်ငံတောင်ပိုင်းမင်ဒနာရိုကျွန်းပေါ်ကမြို့ကိုဒီသတင်းပတ်စောပိုင်းကပဲစင်းနေတိုက်ခိုက်ထိန်းချုပ်ထားတဲ့အစ္စလာမ်စစ်သည်ရွာတွေကိုရှင်းလင်းဖို့အစိုးရတပ်ဖွဲ့တွေဒီကနေ့ပဲမြို့ရင်းကိုစတင်ဝင်ရောက်လာခဲ့ကြပါတယ်။ပစ်ခတ်မှုတွေပောက်ကွဲတဲ့နေရာမှာပဲဖိလစ်ပိုင်စစ်တပ်ကရဟယင်နှစင်းကမြို့ရင်းကိုပြန်တန်းလာပြီးခေါင်းမိုးတွေပေါ်မှာနေရာယူခဲ့တယ်လို့တန်ချက်ကကားတွေလည်းမြို့ရင်းကိုဝင်လာခဲ့တာပါ။လူကြီးနှစ်သိန်းလောက်ရှိတဲ့မာရဝီမြို့ကဒေသခံတွေကတော့ဘေးလွတ်ရာထွက်ပြေးနေကြပါတယ်။ကျေးဇူးပါခင်ဗျာသတင်းချင်းချုပ်ကိုကိုအောင်လင်းဦးပြောပြခဲ့တာပါဒီညအတွက်အစီအစဉ်ထုတ်လို့ရမှုကကိုရန်နိုင်ဖြစ်ပြီးအတန်းနှွင့်အင်ဂျင်နီယာကတော့ Patrick Dewa ဖြစ်ပါတယ် VOA American တန်ညဘက်မြန်မာဘာသာအစီအစဉ်ကိုမြန်မာစံတော်ချိန်ည9:00-10:00အထိလိုင်းနူမီတာ24 25 31 နဲ့လိုင်းလတ်190တို့ကနေထုတ်လွှင့်ခဲ့တာဖြစ်ပါတယ်တော်ရရှင်နေအားလုံး
ဒီနေ့ကျွန်တော်တို့ရဲ့ပြည်ပြရာဝေးကွာပြီးစိုးရိမ်မှုကင်းတဲ့ညတညဖြစ်ကြပါသည်ပြည်ကိုအားပေးနားဆင်တဲ့အတွက်ကျေးဇူးပါကျွန်တော်ညဝင်းအောင်ပါ This program has come to you from the Voice of America, Washington.